မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Top Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာယခုဖတ်ပြပေးမယ့်ဝိထုတော်လေးကတော့စာရေးဆရာဆရာကြီးသောရာဆွေရေးသားတဲ့ဘယုတ်တန်တရားဆိုတဲ့ဝိထုတော်လေးကိုဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာအစီအစဉ်လေးကိုမစတင်မီ Subscribe လုပ်ပါသေးတယ်ကျွန်တော်ရဲ့မိတ်ဆွေများလည်းကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပေးကြပါအောင်လို့တောင်းဆိုလိုက်ရပါတယ်ခင်ဗျာဤဝိထုတော်လေးကိုရေးသားသောဆရာကြီးတော်ရာဆွေအားလည်းဤနေရာမှာပင်ရိုသေလေးစားသမှုနဲ့ဂါရဝပြုအပ်ပါれခမညာဘယုတ်တန်တရာအညာသားလူပြုจิตသူကိုအောင်စိုးသူအင်္ဂလိပ်ကားဆိုင်ရဲ့မဂ္ဂဇင်းတွေထွက်ချိန်ဝယ်စာရေးဆရာအောင်စိုးသည်ပပလီရှာတို့ဤမျက်နှာသားအေးဆက်ဆက်နှီးတော်လက်တို့ဖြင့်စွန့်ကျဲလိုက်သောစာမူကငွေလေးများကိုခံယူရရှိသည့်၌သူစနီးအသည့်ဆက်ဆက်လေးအတွက်မိမသုံးပစ္စည်းများကိုတပွေးတစ်ပိုက်ကြီးဝယ်ကာဝမ်းသာရွှင်မြူသောမျက်နှာကြီးနှင့်အိမ်သို့ပြန်လာခဲ့လေသည်သူဤစနီးအသည့်ဆက်ဆက်လေးဆိုရ၌ကိုစာရေးဆရာတွေလိုရခင်ငါစနီးဟောင်းရှိ၍မဟုတ်ပါအောင်စိုးသည်လူပြိုဖြစ်မှလက်ထက်တာ15ရက်မြမပြည့်သေးသောကြောင့်ဤဝိသေသနကိုတက်ချင်းဖြစ်ပါ၏အောင်စိုးတို့လိုအညာသားများအကြီးစိုက်နေသောအခါ၌သူတို့အသာပုံရည်ကြီးအယောင်မှာစီဆန့်ထားတဲ့ကဲ့သို့ရွှွန်ပြောင်းနေသည်ဖြင့်ခွေးရမာကိုပင်စိုးရင်ရလေသည်သူသည်စိတ်ကူးအမျိုးမျိုးထုတ်ခဲ့၏သူသည်နီးအားကလောင်နာမည်တစ်ခုပေးကာကိုဟာကိုရေးပြီးဟိုစာရေးဆရာတွေလိုကိုနာမည်ထိတ်ကလေဒီတွေမေတွေတက်၍လင်ရောမရပါစာရေးတတ်တဲ့အဲ့ဒီလိုအပြောခံနိုးနိုးစာဖတ်ပရိသတ်ကဒီလောက်မအပါဘူးကိုလူတို့ရအကွက်ထွင်ပြီဒီတော့ဘလို့နာမည်ပေးမိနီလေဒီအောင်ဆိုးလားမဒန်အောင်ဆိုးလားမေအောင်ဆိုးလားအော်တခုတတိယသေးသည်မိမိဇနီးအမိမာမြန်မာလိုမတ်ခင်မြင်အင်္ဂလိပ်လိုဖန်နီဖြစ်သဖြင့်ဖန်နီဆိုဟုပေးရကောင်းပြီလားဒီနာမည်မျိုးဆိုရင်စားသာသည်ချစ်အကြီးသို့ဟုခေါင်းစဉ်တက်ပြီးကိုယ်အကြီးကိုဆုံးမသလိုရေးရင်နာတွေရေးပြီးနောက်ဆုံးပိတ်မှာ Today Special ဖြစ်လာအောင်ပိန်တတ်ထတွေထုတ်မိဥပမာ1ချစ်ခီးလမ်းမမှာထမိန်ကျွတ်မကြပါစေနဲ့2ကိုယ်အိမ်ကခွေးကိုကိုယ်ခွေးလေးသဘောထားရမည်3ညီမချင်းရံမဖြစ်ပါနဲ့ဆိုတာမျိုးတွေပေါ့ဟိဟုတ်ပြီအိမ်ကြကိုမိမကိုတိုင်ပင်ကြည့်ရမည်ကဲဒါထားလိုက်အောင်ဒါမတိုင်မီအိမ်ရောက်ရောက်ချင်းမလုပ်ရမည်နီဟယ်လိုဒါလင်မြင့်မြင့်ဆိုပြီးလက်ထဲကပစ္စည်းတွေချမိမကကိုင်မကြည့်သေးမီအတင်းပွေ့ဖက်ဖြစ်ညှက်နန်းအိုးမောင်ရဲမြင့်ရိုးတွေကြိုးကုန်မှာတော့မယ်ဆိုမှကျိုးလည်းမြင့်ကိုဆရာဝန်ကကုပေမှာပေါ့အဲ့ဒီလိုကြည်စေပြီးလို့ဖန်နီမြင့်မှာဒေါက်တာအောင်ပေါ်လူဤနှမဖြစ်သည်အောင်ပေါ်လူမှာရခိုင်လည်းမဟုတ်နာမည်ရင်းလည်းမဟုတ်ဆရာဝန်ဖြစ်စေးတိုက်ဖွင့်မှာစာရေးဆရာတွေလိုဂန်ကျဲထားခြင်းဖြစ်သည်အောင်စုသည်သုံးတက်သောလေကားကိုတက်ပြီးလင်ပြီးခြင်းစေ့ထားသောခန္ဓာကားကိုဖွင့်ငါမြင့်ဟေးမြင့်မန္တလေးသာမြည်ရည်ရောင်းသလိုအော်ရင်ဒလဟောတိုးဝင်လေသည်သို့သောဇနီးကိုမတွေ့ရမိဘကြောင့်တည်းမာရောအိမ်သာတည်းမာရောရှာပြီးနောက်ဟိုဘက်ခန့်မေးမယ်ကြံတော့သူ့စာရေးသပွဲပေါ်မှာစာရဆောင်တွေ့ရသည်တုံရင်သောလက်များနဲ့ကောက်ဖက်လိုက်ရာသူ၏အညာသားမျက်နှာသည်ပုံရည်ကြီးအယောင်မှစစ်စေးအယောင်သို့ပြောင်းသွားလေ၏သူမျက်စိကိုသူမယုံနိုင်၍အထက်ထက်ဖတ်တော်လဲစက်တစ်ဘေးစိတ်ဆယ်ဝန်းတူထွက်ပြီးသားကဲ့သို့ဘူဟာဘူပါပဲမောင်မြင့်တော်မောင်နဲ့နေရတာမပြောလို့အလီမူလာသွားပါပြီမြင့်ကိုတွေ့ခြင်းရင်အလီမူလာကိုတာကြီးကိုမေးပါအောင်စိုးသည်ဘာလို့ရမှန်းဘာကြံရမှန်းမသိဂရင်ပေါ်မှာယွန်းလှင့်၍ထိုးလေသည်ယွန်းထိုး၍ခေါင်းမူတော့ဂရင်တိုင်းနဲ့ခေါင်းနဲ့စောင့်မြန်သည်ခေါင်းကသွေးကြတော့မှသူဘာလို့ရမည်ကိုသိရှိလာလေသည်ဒီရှိလာပုံမှာခေါင်းခွဲတာကိုဆရာဝန်နဲ့ကူရမည်မိတ်ဆွေဆရာဝန်သည်အောင်ပေါ်လူ
ဟိုက်ငါမိမကအောင်ပေါ်လူနှမအောင်ပေါ်လူကသဘောတူပေးသားထားတာပဲဒင်းနှမအလီမူလာသွားတာကိုဒင်းအတိုင်းမှာပေါ့အောင်ဆိုးသည်စိုက်ကားတသိနဲ့အ мян လစ်လေသည်လက်နိုင်သူမိမရပုံတရေရေစဉ်းစားလာ၏မြင်မြင်မြင်နဲ့အောင်ဆိုးသည်တက္ကသိုလ်မှာ BA တဒန်းနဲ့နေခဲ့ကြပြီးနောက်ကျောင်းထွက်ရေးနှစ်နှစ်လောက်ကြာမှသမီးရည်သားဖြစ်ကြသည်အောင်ဆိုး၏အသက်တာမှာပထမဦးဆုံးနဲ့နောက်ဆုံးမော်စွန်ညင်းဖြစ်သည်သူသည်အခြားစာရေးဆရာများ၏မင်းငေါ်ချင်းကိုခံရမည်ဆိုသောကြောင့်ကိုဟာကိုခေါ်ရမှယူမီဟုသောအဋ္ဌဌာန်နဲ့အညီအသက်30ကျော်မှကံပေါ်သည့်ကိစ္စကိုအမြန်ဆုံးလက်ထက်ရန်စိုင်းပြင်းသည်အလုံးအစဉ်ပြေပါ၏သို့သောဂျိုကွက်ဝင်သည်ကခေတ်ပညာတတ် BA အောင်တတ်ကြသူများဖြစ်၍လက်မထက်မီဆရာဝန်စီသွားပြီးကျမ်းမာရေးစစ်ဆေးကြခြင်းပင်ဖြစ်သည်ဒေါက်တာအောင်ပေါ်လူသည်မိတ်ဆွေအောင်စုအတွက်ဝန်းနေစွာနဲ့ပင်အမှန်တိုင်းဖွင့်ပြောသည်မိန်းကလေးကကျမ်းမာရေးတော့ကောင်းပါရဲ့ကိုအောင်စုကတော့6လအတွင်းမှာပဲမုတ်ချသေးရမယ်အဲ့ဒီစံသက်ခါကိုကျွန်တော်မယူတော့ဘူးခမရမသာကုငွေပဲပြုတ်လိုက်ပါတယ်ထို့ကြောင့်သူတို့လက်မထက်ဖြစ်တော့ချင်းပထမ၌အောင်စုကအညာသားချွဲချွဲသေးသည်သို့သောအဘယ်သူမှသည်နောက်6လမှာမဆိုးမကစက်ထွက်မီအသေးချာကိုခံယူအံ့နီရှင်နဲ့ရည်သားဖြစ်လို့နန်းနာတွေတောင်ဖြစ်နိုင်မယ်ဆိုရင်အယောပြန်ယူခြင်းသေးတယ်အောင်ဆိုးသည်ဝမ်းနေပလက်နဲ့သေရက်ကိုမျောရင်းကစောကိုသာနင်းကန်တောက်တော်သည်သေရမဲ့အတူတူဘာထူးသလဲဟုအကျွေးကိုရသမျှယူသည်သို့သောလူမာအရက်နဲ့တက်၍တနေ့တခြားဝရည်သာလာသည်6လဆေးသည့်တိုင်အောင်နှာဆေးချောင်းဆုံးမှမဖြစ်သဖြင့်6လနဲ့6ရက်မြောက်တွင်အောင်ဆိုးသည်အောင်ပေါ်လူထံရန်တွေ့ရအောင်သွားလေသည်သို့သောသူ့အရင်မိမတယောက်ကအောင်ပေါ်လူကိုကက်ကက်လန်အောင်နှမ်းနေ၏ဘယ်နဲ့လဲဆရာဝန်ကြီးရဲ့ညမယောက်ျားကဘာယောဂါမှမရှိဘူးဆိုလို့လက်ထပ်လိုက်တာအခုမตาချပြီးပါဘောလားသေနာကြကြီးရဲ့အဖြစ်ကမိတ်ဆွေရိပ်မိပြီးဖြစ်ရမည်ကျွန်တော်စာဖတ်သူဒီလောက်မအားဘူးမို့လားတော်ရဆွေစာဖတ်ရင်လူလယ်ကြီးဗောဗျနော်တို့ကလူလယ်လို့တော်ရဆွေစာဖတ်တာရှင်စာဖတ်တာဗျခုဂုံယူပါမိတ်ဆွေအကြောင်းတင်တော့တခုတော့မာရအောင်မီအလုတ်ပါလျှောက်ရင်လဲဇာတိဒကောင်းတဲ့အပြင်သောရဆွေစာဖတ်သူလို့လဲထည့်ရေးပါကောင်းမလေးတွေကိုဂေါ်လက်ဆောင်ပေးရင်လဲသောရဆွေဝတ္ထုကိုပဲပေးသိရလားမစွင်တော့ကျုံနှမလာอยู่လဲဗျာအဲဒီတာအဲဒီတာမှတ်ချက်လို့လို့နဲ့ကိုယ့်ဟာကိုရေးလိုက်တယ်ဒီနေ့ဇာရေးရတာပြောသားညကကျွန်တော်အယက်မူးလွန်ပြီးတော့မိမလက်ဆွယူပစ်လိုက်မိလို့လေအခုရှာမတွေ့တော့ဘူးအဲ့ဒါအစားဝယ်ပေးဖို့မဟုတ်မဟုတ်လှုပ်ဆက်ရှာကြံပြီးတော့ရေးနေရတာဗျမိမကလည်းတော်တော်ကိုမောအောင်ချောလိုက်ရတယ်အခုတော့ငြိမ်ရသွားပြီလေညကကျွန်တော်အံပတ်ပေးတဲ့အဝတ်တွေတောင်ရောနေပြီဒါကိုရေးကိုတာပါပဲစာဖတ်သူကိုမိတ်ဆွေရင်ချမှုပြောရတာလေစာမျက်နှာလည်းနဲပုံပေါ်လို့ဗျအခုပိုရေးထားတာကမနေဘူးကျွန်တော်လည်းရေးချမ်းကြီးနဲ့ဖူးစက်ကနှစ်မျက်နှာလောက်ရနေပြီ။ရော့စာမှုဆိုရင်စာရွက်တွေရေးကြည့်တဲ့ငနေတွေအတွဲဗျမတက်နိုင်ဘူး။ဒီလိုပဲကြံစားရတယ်မိတ်ဆွေ။စာရေးဆရာလောက်ရတာကတဲပြီးမစားတာဘူးဗျ။ဆင်းရဲတယ်ဗျာ။မိတ်ဆွေငွေကြီးချောင်းလဲရင်လဲကျွန်တော်စီပို့လိုက်ပါလားဗျ။မေတ္တာလက်ဆောင်သဘောပေါ့။ဟဲ့ဟဲ့လို့ရတကြဖြစ်ဖြစ်။ဟုတ်ပါကျွန်တော်မျောနေမယ်နော်။ကဲကဲဝတ္ထုပြန်ဆက်ပါမယ်။ဒေါက်တာအောင်ပေါ်လူသည်ဓမ္မံရိုက်ရာ၌အောင်ဆုနှင့်ဟိုမိမယောက်ျားကိုမှားရွင့်မိကြောင်းတောင်းပန်သည်၌အဘယ်လင်းလင်းသည်နှင့်မယားငတ်တို့ကျေနပ်အံ့ဤဆက်ဆက်ကျဲအောင်နှစ်ယောက်သားဝိုင်း၍နှဲတဲ့ကြော့ပတ်တဲ့ကြော့ရန်တွေ့ကြလေသည်အောင်ပေါ်လူမှာကိုယ့်အပြစ်နဲ့ကိုငြိမ်၍ခန့်နေရသည်နောက်ဆုံးမှအောင်ပေါ်လူကမတော်တရားစကားဝင်ပြောလိုက်မှအဆိုးတဲ့ကသူ့အတွက်အကောင်းဖြစ်သွားလေသည်ဖြစ်ပုံမှာ
အောင်ပေါ်လူသည်နာညီလာသည်နဲ့ကဲဗျာဖြစ်ပြီးသားလဲဘာမှမတတ်နိုင်တော့ဘူးခမရတို့ဒီလိုလုပ်ကြပါလားခမရကလည်းလင်းသေးခမရကလည်းမယံငတ်ခမရတို့ချင်းယူကြပါလားဘယ်နဲ့လဲကိုအောင်စိုးထို့အခါ၌အောင်စိုးသည်ထိုမိမကိုကြည့်ပြီးလှုပ်ခနဲပြောလိုက်မိသည်မှာဟာမုတ်ဆိုးမကြီးဗျာရင်း၌ကမအဟွာသည်ဒေါသမျက်ချောင်းချောင်းထွက်ခါအောင်ပေါ်လူဘက်သို့လှည့်ထားသောမြားဥကိုကိုအောင်စိုးဘက်သို့တမဟုတ်ချင်းပြောင်းလေတော်သည်ဟမ်သေချင်းစိုးကငါ့ကိုမုတ်ဆိုးမှမို့မလိုချင်ဘူးတဲ့နင့်လိုကောင်မျိုးကလိုချင်လို့ပေါ့ငါကရမယ်ထင်သလားဟဲ့ထို့အခါ၌ဒေါက်တာအောင်ပေါ်လူသည်ပါနတ်စွာလစ်သွားလေသည်အမဲရုံးနယ်ဟင်းအိုးမှအာမနာတော်လူအသားရေကရင်နံကြီးအောင်နဲ့ဒါကိုတော့အောင်ဆိုးမခံနိုင်ကြီးခမရမျက်စိကကြည့်တတ်မှပြောပါဗျဒါသူ့မျက်နာကိုလက်ညှိုးနဲ့ကွင်းပြပြီးရင်နံကြီးအောင်မဟုတ်ဘူးပုံကြီးကြီးအောင်ဗျပုံကြီးကြီးအောင်ကျုပ်ကအညာသားဗကညာဦးနယ်ကပုံရည်ကြီးစကြည့်လာတဲ့ကောင်နားလဲလားထိုမိမကလည်းဆက်ဆက်တီမခံလဲပါတယ်လဲပါတယ်ဗကညာဦးနယ်ကဆိုရင်ကဲပါမျိုးတွေကဖြစ်မှာပဲအောင်မယ်အောင်မယ်ခမရကကျုပ်ကိုကဲပါလို့ဆိုလိုတာလားအောင်ဆိုးသည်စကားကွက်ထွင်လိုက်ရာမိမကပါလာလျက်ဟုတ်တယ်ရှင်ကဲပါကဲပါရင်း၌ဒေါက်တာအောင်ပေါ်လူသည်စေကန်းထဲမှအလန်တကြားထွက်လာစဉ်အောင်စုကမကဲဘူးမကဲဘူးသူတို့ပြောနေပုံမြင်ရမှာအောင်ပေါ်လူစိတ်အေးသွားလျက်သူတမျိုးတဖုံတွေးမိပြီးအောင်စုအားကဲပါဗျာသူ့ကိုမုတ်ဆိုးမဘဝကဲပါဆိုလဲကဲလိုက်ပါဗျာထို့အခါမဟွာသည်ငောက်ခနဲထ၍ခါထောက်ကဟမ်ဒေါက်တာတို့ကဘာဝင်ရှုပ်ပြန်တာလဲသူ့ကိုတံတောင်းသားကဲပါလို့ပြောနေတာရှင်ဤမဒေါက်တာသည်သူ့အမားကိုသိ၍တောင်းပါပါလေဗျာကျွန်တော်ကတလွဲထင်ပြီလို့ပါကဲခမရတို့ချင်းဆက်ဖြစ်ကြဗျာကျွန်တော်ကတော့ဆေးဆက်စရာတွေရှိသေးတယ်ဆိုပြီးပြောင်းဝင်သွား၏တို့နဲ့အောင်စုတို့ဆက်ကြိတ်ကြပြန်၏နောက်ဆုံးအချုပ်ကအောင်စုကဘာဖြစ်နေနေဗျာကျုပ်မာကကျုပ်ကြီးသားငုတ်တုတ်ရှိသေးတယ်ဗျခမရလင်လို့မာလကီရတော့မဟုတ်ဘူးအခုသွားယူခုရတယ်ဒီမဲဟောဒီမှာလက်မထောင်ကတူနိုင်မယ်မထင်ရနဲ့90သားกว่าလိုက်မယ်ဗျတကားအနိုင်ယူကလစ်ခဲ့လေတော့သည်အောင်စိုးသည်မိမိမသေးတော့ဘူးဆိုသည်ကိုသိရ၍ဝန်းနေဝန်းသာကြီးဖြစ်ခါငါမသေးဘူးရေကူးတတ်တယ်ငါမသေးဘူးရေကူးတတ်တယ်နှုတ်မှတွတ်တွတ်ရေရွတ်ကသူ့ยีသာမြင့်ရှိရသူတဆက်တဲ့ယွန်းလေဤမြင့်ကိုအစင်နဲ့ပဲအိရှိကမှတွေ့ရသည်မှန်ကလေးကိုကန်၍နှုတ်ခမ်းတို့ကိုဂလစ်စရင်တုပ်နေသည်ဟမ်မြင့်ဘာဖြစ်လို့လဲနှုတ်ခမ်းကွဲလို့ရှင်ဆိုပြီးရုတ်တရက်တရိယာကအောင်မလီဖះဖះဣတိပိသောဘဂဝါအရဟံတမ္မသမ္ဗုဒ္ဓောအောင်စိုးကရေမောလိုက်ပြီးမောင်းကတစေမဟုတ်ပါဘူးမြင်ရအမေတခုကဘယ်ခုတယ်ပြောမလဲဝိဇာစရဏတမန်တော်သူကတော်လောကဝိထုနှုတ်တော်ဗုဒ္ဓတာဓမ္မတာလေအောင်စိုးကအနာကတ်သွားပြီးမယုံဟောဒီမှာကင်ကြည့်တစေဆိုတာအရေးငွေပဲလူမကင်လို့ပြုလို့မရတာမြင့်သည်ဖျားကုံတော်အရွတ်ရက်လိုက်ပြီးဒါဖြင့်ကင်ကြည့်မယ်နော်ကြိုက်တော့မကြိုက်လိုက်နဲ့ဆိုပြီးနေရဖျားလေးကိုကင်ကြည့်၏ထို့နောက်ဆွဲကြည့်ဤရမ်းကြည့်ဤအောင်စုကတဟဲဟဲနဲ့ရေကကဲကျေနပ်ပါလားအဖြစ်ကဒီလိုမြင်ရဲ့ဆိုပြီးသူကိစ္စကိုရှင်းပြလိဤသို့သောသူစကားအစုံ၌မြင့်ကအေးဆေးစွာဖြင့်သူ့အားဂယုဏမျက်လုံးနဲ့ကြည့်လျက်ကိုအောင်စုရေအလာကောင်းတော်လဲအခါနှောင့်သွားပြီးရဲပေါ်မျောလင်းချက်ကြီးနဲ့ရှင်ပြနေသောအောင်စုမှာရုတ်တရက်မျက်လုံးပြူးစွာကဟမ်ဘာဖြစ်လို့လဲမြင်မြင်လက်ထပ်လိုက်ပြီလေကိုအောင်စုမကြားလိုက်ဘူးလားဟမ်မကြားဘူးပေါ့ဘယ်သူနဲ့လဲရှင်တို့စာရေးဆရာတွေရပဲဟမ်ခွေးမာလားမအေးရုံးရှင်ကျမလင်ကိုအဲ့ဒီလိုမစဲပါနဲ့ဟာ sorry sorry ကိုချစ်ကိုလူတော့ရုတ်တရက်ဒေါသထွက်သွားလို့ပါကွာဘယ်သူလဲတကုံတရားဟမ်တကယ်ပဲလားပိုက်ပုတ်ပြပြီးလက်နှချောင်းထောင်ပြ၍အခ
ခုနှုတ်ခမ်းကွက်နေတာပဲကြည့်တော့ရှင်မြောက်လေပြန်သည့်ဟေမန္တဘေကိုအောင်စုသည်တကုံတာယာစွန့်နေပြီစွန့်ပြီးလို့ကြတာကဒါကိုစိတ်ထဲမှာရေရွတ်လိုက်ပြီးမြင့်ဟာဒီလိုဥတူတူကြောင်တောင်လူမျိုးနဲ့များဘလို့လို့ရတာလဲအံ့ဩပါရဲ့ဗျာအမေရှင်ရကျမယောက်ျားကိုဘယ်နေရာမျိုးမှာဥတူတူကြောင်တောင်တောင်လို့ပြောတာလဲအစသာအရာရာပဲအဲ့ဒီလိုပြီးကပြည့်ဝလုံးချီးတော့မပြောနဲ့တစ်ချက်ချက်ကိုထောက်ပြစာပေရေးရမှာလားလူမှုရေးရမှာလားလူမှုရေးရမှာရှင်းရှင်းပြောရရင်ဗျာမိမနဲ့ဆက်ဆံမှုမှာအဲ့ဒီတည်းရှင်းရှင်းပြောရရင်တော့ကိလေသာကိစ္စဤနေရာ၌မြင့်သည်လက်ခုပ်လက်ဝါးတီးပြီးခက်ခက်ကလေးပင်ရီလိုက်ခါအောင်မလီရှင်တို့မောင်းကိုတဲပြီးတော့လူကက်ခတ်လွဲလိုက်ကြတာကိုရှင်ပြောတာတွေနဲ့အလုံးဆန့်ကျင်ပဲကြီးပဲကြည့်နေအခုမောင်ကကာမရှတ်တော်ကကျန်းတဲ့ဆောင်ကိုရေးမလို့တဲ့အဲ့ဒါမြင့်နဲ့နှီးနှောနေတယ်ဟေးလေသူကရုရှားတို့အိန္ဒိယတို့ကပြန်လာမှကြွန့်ကျင်နေသလားတော့ပြောတာအခုသူပဲသွားလဲသူသွားเสียရှိတာကတော့သူ့မကြီးညာနေကျော်မမလေးစီပဲပေါ့အဲ့ဒီသွားမှာပဲမြင့်ကညာနေကျော်မမလေးကိုတွေ့ဘူးပြီလားမြင့်တို့စိတ်သက်ပွဲရောလက်ထက်ပွဲရောအဲ့ဒီမကြီးကပဲကမကထပြုတ်ပေးတာပဲအင်းအဲ့ဒီတော့ကများကို့အကြောင်းမကြောက်ခွဲတတိတော့ရပါသေးတယ်နောက်တော့ဩသေမဲ့လူစိတ်မကောင်းအောင်မလုပ်တော့ပါဘူးလေဆိုပြီးတော့နေလိုက်တာအခုတော့ဒီကောင်းကမသေးတော့ွားကြတာပေါ့ဖူးစာကံအကြောင်းလိုပဲအောင်းမေးပါကိုအောင်ဆိုးရဲ့အင်းနောက်ဆုံးတော့ဒါပဲရှိတော့တာပေါ့ကဲကျုပ်တော့ဆံမြုပ်ပဲသွားမယ်နေပါအောင်လားမောင်ပြန်လာအောင်ဟာကို့အချစ်ကိုလူတဲ့လူတဲ့လူမျက်နှာလဲမကြည့်ကျင်တော့ပါဘူးဆိုပြီးအောင်ဆိုးကနေရကအထနိုင်ဒါနဲ့ကိုအောင်ဆိုးကျမတခုမေးပြရတယ်ဘာလဲမေးပါရှင်နဲ့ကျမကသမီးသားဖြစ်ခဲ့ကြတာနော်နန်းခဲ့တာတွေတော့အချိန်ချင်းပဲတော်စားမှာအဲ့ဒီနန်းနာတွေကအဆမဟုတ်ပါဘူးဟေးလေအခုတော့ဒီလောက်ဟာကခမရဖို့ဘယ်အဆမဟုတ်တော့မှာလဲမရှိစမ်းမှာနဲ့ကျမသိကျင်တာကအခုမြင့်နဲ့မောင်နဲ့လက်ထလိုက်တော့ကိုအောင်စိုးရဲ့စိတ်ထဲမှာဘယ်နဲ့နေလဲဟမ်ဘာကိုဘယ်နဲ့နေရမှာလဲဒီလိုလေရှင်ကကျမအုံမရတဲ့အတွက်တဆွေးဆွေးတသားသားနဲ့ဒီပြင်မင်းပါမယူတော့ပဲနဲ့လူပြိုကြီးဘဝနဲ့အယိုးထုတ်တော့မဲ့လူများစိတ်ကူးမပေါက်ဘူးလားမပေါက်ပါဘူးဗျာငကန်းသွေးငဆွေပေါ်လိမ့်ပေါ့အခုအမြတ်မဲအစားချာရလိမ့်မယ်ရင်းနိုင်မအိဋ္ဌိယသည်ထမိန်စွန်အောင်ဆွဲ၏ချေဆောင်ကထီဒီလိုဆိုရှင်လဲအလကားလူပဲသွားသွားအိမ်မော်ကခွေးချက်ချင်ဆင်းသွားနောက်လဲဒီမျက်နှာမကြည့်ချင်ဘူးအောင်စုသည်အခုအမြန်မဲအစားရှာရလိမ့်မည်ဟုအောက်ရမခံပြောခဲ့ရတော့လဲမိမိလိုခေါမစွန်ကောင်မျိုးအဖို့မှာနောက်ထပ်ရရန်လွန်စွာမှခဲရင်လှသည်ဒီတယောက်ကလေးမှကန့်စွတ်၍စွန်ခဲ့ပြီးကမင်းမာသားဒေါက်တာအောင်စုသည်မျက်နှာပုပ်ကြီးကြီးအောင်ရှစ်ခေါက်ချိုးနှင်ခေါင်းကိုအောင့်ငုံ၍လျှော့ခဲ့ရာသခင်တင်ဦးနှင့်ပက်ပင်တိုးလေသည်သခင်တင်ဦးသည်တက်ခစ်လူငယ်ပြီးပြီးတရက်တစီကိုကြောက်တတ်သူမဟုတ်၍အောင်စုရှိကမမရက်လိုက်ပြီးဘယ်နဲ့လဲတကယ်ကြီးကကိုထင်ပြတာတောင်မှမှိုင်မုံတော်လာကြီးလားမင်းလူဘဝတော့ကအတိတ်ကိုမြင့်မေးပါပြီလို့ရေးခဲ့တဲ့အတိုင်းမေးလိုက်စမ်းပါကွာတရေဘဝမှာပျော်ပျော်ရွှင်ရွှင်နေกว่าပုံစံမျိုးမျိုးဖန်ဆင်းပြီးတော့လူတွေကိုလိုက်ချောက်နေပါလားဟေးတငယ်ရင်ယူဝရီခင်ဦးကိုသွားချောက်စမ်းกว่าငါသူ့အနာနေတော့ချောက်กว่าဒါမှအမလီဆိုပြီးသခင်တေဦးသည်သူ့အကြံနဲ့သူရွှေမျက်မှန်တပြောင်ပြောင်နဲ့သွားဖြဲနေလေရာအောင်စိုးမှာယခုမှစကားပြောရန်တတိယလာ၍စိတ်ပြက်စွာဖြင့်ငါကသေးတာမဟုတ်သေးပါဘူးกว่าသခင်တင်ဦးကအာအာတင့်လျက်ဟာအခု6လပဲကျော်နေပြီမို့လားအလကားဆရာဝန်ပါဗျာအစချီပြီးဖြစ်ပုံပြက်ပုံကင်မုံကြုံကိုရှင်းပြသည်၌အိန္ဒိယဒုတိယဝန်ကြီးချုပ်နှင့်ပင်လက်ဆွဲနှုတ်ဆက်ခဲ့သောနိုင်ငံရေးသမားစာရေးဆရာသခင်တင်ဦးခေါ်ဘိုးသခင်ဆရာခေါ်ဆရာကျင်ခဲသည်မိမိနှင့်ဘဝတူဂေါမစွန်တငယ်ချင်းအတွက်လွန်စွာထောပွားလျက်ဟာဒါဟာတို့ကငြိမ့်ခံရမယ့်ကိစ္စမဟုတ်ဘူး
ဒေါက်တာအောင်ဘော်လူကိုအရေးဆိုရလိမ့်မယ်ဘယ်လိုဆိုမှလဲတကယ်ကြီးဟာဆုပ်ရှုပ်တဲ့အချက်တွေအစပြန်ရအောင်ပေါ့အယောတောင်းရမယ်ဘယ်နဲ့လို့တောင်းမှလဲတို့ကောမစွန်လူတို့ကိုစုရမယ်မကြသေးမီရမလူကြီးမိဘနားချလို့စွန့်သွားတဲ့တန်းဆွေလိုရဲဘော်ဟောင်းတွေကိုပြန်ပြီးတော့စီးရင်ရမယ်ငွေကြေးတက်နိုင်ရင်တော့ထမင်းကျွေးနဲ့တစ်နေ့သုံးချက်ပေးပြီးတော့လူငါခေါ်ရမယ်မောင်တိကြနေသောအောင်စိုးဤအသိဉာဏ်နဲ့မှလင်းငနဲ့အယောင်လက်သွားကအာဟုတ်ပြီဟုတ်ပြီစင်ငယ်နောက်တစ်နေ့နာနဲ့တွင်ဒေါက်တာအောင်ဘော်လူဤဆေးတိုက်ရှိရာသို့လူတစုခြိတက်လာကြလေသည်သူတို့လက်ထဲကပိုစတာများမှာဒေါက်တာအောင်ဘော်လူအယောပေးသင်ဓာတ်မှအကြည့်မှားတာတို့နှစ်နာတယ်အချစ်သည်အသက်ဆုံးရှုံးရခြင်းသည်အသက်ထွက်ရသည်နဲ့မချာဟေ့လာမောင်ရွေဝါဤတိုင်းမဲ့ဟေ့အော်ကြွေးကြော်လာရသည်သူတို့ထိတ်တက်ဦးကမူသခင်တင်ဦးကရှောင်ရလော့ရှားရလော့ငါတို့ခေါမစွန်လူလူကြီးခြိတက်လာသည်ပုံနှိပ်ဆက်တွေရိုက်ချိုးခံရင်သလားဤခေါမစွန်လူလူတွင်လက်ရှိပါတီဝင်ဖြစ်တိုင်းပြည်သည့်လူများမှာစာရေးဆရာအောင်စိုးဗကြီးဆရာအောင်စိုးသခင်တင်ဦးကာတွန်းဖေသိန်းကာတွန်းပကြီးမောင်စိန်စာရေးဆရာမောင်ကြီးဆွေဗကြီးပေါ့ဆမောင်ဝေထွန်းတို့ဖြစ်၍အရက်ကူပါလူထပ်ပါနှင့်လူကြီးမိဘနားချ၍စွန်ကုန်သောရဲဘော်ဟောင်းများကတန်းဆွေရှုမဝကျော်များတို့ဖြစ်သည်ထို့ပြင်ထမင်းကျွေးတစ်နေ့သုံးချက်ပေးနဲ့ငားလာသောလူများကတော်တော်ပါသေးသည်၎င်းတို့အထက်တွင်ကြံ့ကြီးလိုဝါဖီကုတ်တိုးနေသောအမေရိကန်ပြန်ကြားရေးရုံးမှကိုမျိုးညွန့်ကြီးပါသေးသည်သူကဂေါမစုံမဟုတ်တော်လဲအောင်စိုးဤရောင်းရင်းကြီးဖြစ်၍အကူကြီးလိုက်လာခြင်းဖြစ်သည်ဆေးတိုက်ဖွင့်ပြီး9နာရီအချိန်တွင်လူ20ကျော်တို့သည်ဒေါက်တာအောင်ဘော်လူဆိုင်ရှိကိုဝိုင်းမိကြလေသည်အောင်ဘော်လူထွက်လာကမျက်လုံးပြူးလေ၏ခေါင်းဆောင်သခင်တင်ဦးကဆေးတိုက်ထဲဝင်ပြီးအကျိုးအကြောင်းကိုပြောပြ၏မိမိတို့ဆန္ဒကိုတောင်းဆို၏အောင်ဘော်လူသည်ခေါင်းမီးတောက်ခါမကြံတတ်မစီတတ်ဖြစ်ပြီးသူ့ထံတွင်အင်ဂျက်ရှင်ဘိုးတွေပေးရန်အကျွေးရှိနေသောစာရေးဆရာတော်ရဆွေထံသို့ဖုန်းဆက်၏သူတို့စာရေးဆရာချင်းစေဆက်ကသူတို့စာရေးဆရာချင်းစေဆက်ကကိစ္စအေးလိမ့်မည်ဟုယူဆ၏တော်ရဆွေအားဖြစ်ပုံတစ်နှစ်ကုန်ကိုပြောပြပြီးနောက်ခမဒီပြဿနာကိုရှင်းပြနိုင်ရင်ဖြင့်ကျွန်တော်ကိုပေးเสียရှိတဲ့ဆေးဘူထိုးက300ကျော်ကိုလျှော်ပြမယ်ဗျာတော်ရဆွေကလည်းသဘောတူကဒေါက်တာအောင်ဘော်လူအားစကားအနှဲငယ်ပြန်ပြောပြီးအခုချက်ချင်းပဲလာခဲ့မယ်ဟုဖုန်းကိုချလိုက်၏ဒေါက်တာအောင်ဘော်လူမှာစိတ်သက်သာရာရသွားပြီသည်မကြာမီ၌တော်ရဆွေသည်သူဤချက်ပလက်ဗဲအရာကားသည့်ကြီးနဲ့ရောက်လာလေသည်ကိုဝတ်ထူတယ်ပဲကိုစည်းကျင်တဲ့ကစီမံပေါ်ဗျဘာဖြစ်လဲတော်လာဆွေကမမရက်၍မိမိသည်ဤပြဿနာကိုပုံလူကြီးအဖြစ်နဲ့ဆုံးဖြတ်ပေးရန်လာခဲ့ကြောင်းရေးဘော်တို့သဘောတူမီလားဟုမေးမြန်း၏တို့ဘက်ကအသာပိတ်ဆုံးဖြတ်ရင်တော့သဘောတူမှာပဲဟုတရားမျှတစွာကြွေးကြော်ကြ၏တော်လာဆွေကလည်းကောင်းပါပြီရေနဲ့ရပါသေးမယ်ဟုအာမခံသည်ပြဿနာကိုတင်ပြစေသည်ခေါမစွန်လူလူလိုလားချက်ကိုကြားနာပြီးအာလုံးသိရှိပြည်သည်၌ခုံလူကြီးတော်ရဆွေကဒေါက်တာအောင်ဘော်လူအားခမကျွန်တော်ဆုံးဖြတ်ချက်ကိုနာခံပါမည်လားတသိမတိန်နာခံပါမည်ဆရာတော်ရဆွေတောင်းပြီဒါဖြင့်ခမမှာနှမပြူတူမပြူများရှိပါသလားအဲနှမပြူ2ယောက်တူမပြူ3ယောက်ရှိပါတယ်ကောင်းပြီခမရအဲ့ဒီနှမပြူဒူမပြူများကိုဇာရေးဆရာအောင်စိုးအားတယောက်စီခေါ်ပြသူကြိုက်တာယူစေဘောမစွန်လူလူဤတခဲနဲ့တော့ရွေးကြော်တန်ကိုကြားရသည်ဒါမှဒုဆရာတော်တာဆွေကွသူဓမ္မစာရီဖြတ်တုံးဘယ်မိလိမ့်မတော့ဒုဆရာတော်တာဆွေတက်တော်ရာကျော်ရှေးပါသေးဒုဆရာတော်ရာဆွေတက်တော်ရာကျော်ရှေးပါသေးဤဖြတ်ထုံးအတိုင်းပင်အောင်စိုးသည်ဒေါက်တာအောင်ဘော်လူဤနမ
ပထမဦးဆုံးဖော်ပြသောမခေမြင့်ခေါ်ဖေနီမြင့်ကိုမြင့်ဆိုသောဟိုနာမည်လူလဲပါ၍မြင်လင်မြင်ရင်းအငမ်းမရသဘောကျပြီးလက်ထပ်ယူလိုက်ခြင်းဖြစ်၏ထို့ကြောင့်အောင်စိုးသည်မိမရေးခဲ့သောစာကိုကန်၍ဒေါက်တာအောင်ဘော်လူထံသို့လာခဲ့ခြင်းဖြစ်သည်မောင်မြင့်တော့မောင်နဲ့နေရတာမပြောလို့အလီမူလာသွားပါပြီမြင့်ကိုတွေ့ခြင်းရင်အလီမူလာကိုတာကြီးကိုမေးပါဒေါက်တာအောင်ဘော်လူသည်အထက်ပါစာကိုဖတ်ပြီးမျက်မှောင်ကြီးကုတ်ခါလွန်စွာမှဒေါဖောင်းလေသည်သူရင်ပတ်ကြီးမှာနှိမ့်ညီမြင့်ကြီးလိုင်းလုံးထ၍နေသည်အောင်ဆိုးကဘယ်နဲ့ဟာလဲဗျခမနှမတန်ပြတ်နဲ့မေးလိုက်သည်ဒေါက်တာအောင်ဘော်လူသည်တောက်တစ်ချက်ပြင်းစွာခေါက်လိုက်ပြီးမိန်းမများအဲ့လောက်ထိမိုက်တာကိုအောင်ဆိုးရခမဟာဂုံသေးရှိစာရေးဆရာတယောက်ဝင်ဝင်လဲနေတာမဟုတ်ဘူးရုပ်ကတော်တော်ဆွေညွန်ကြတဲ့အတိုင်းသူ့ကိုစေတနာနဲ့ခေါ်ပြီးတော့ခမနဲ့ပေးစားတာအခုတော့အကောင်းဘဝနေရတာမပျော်ပိုက်နိုင်မင်းနဲ့သူ့နန်းနန်းကိုပြန်ရတယ်လို့ဗျာဆိုပြီးမှအာအသိ၍မျက်စိကြောင်းနေသောအောင်စိုးပခုံးကိုကန်၍ခဲပါလေသူ့ကြမှာသူဖန်နေတာပဲမတတ်နိုင်တော့ဘူးလာခမရသာဆေးထိုးလိုက်အလီမူလာဟာတွေကစိတ်ချတာမဟုတ်ဘူးဗျာဆိုပြီးအတွင်းကန့်သို့ဆွဲခေါ်သွားလေသတည်းဒီနေရာ၌ပြီးပြီတော်ရာဆွေခုအဆုံးသတ်လိုက်ချင်ပါ၏သို့သောကိစ္စကမအေးသေးချေအမကြီးဂျာနေဂျိုကကမကထပြု၍တကုံတားရအားမိမပေးသားထားတာကရှိသေး၏ဒါကိုမရှင်းမဲထားလျင်သူတို့နှစ်ယောက်ကကျွန်တော်ကိုမိမြစိတ်ဆိုးကြလိမ့်မည်နီမဟုတ်တာရေးပြီးပြည့်လဲအောင်မဖြစ်နိုင်တဲ့ကောင်းဟုလဲဆိုကြအောင်မည်ထို့ကြောင့်ကျွန်တော်ပြီးကြည့်ရက်နဲ့မပြီးရပဲသူတို့ကိစ္စပေးရအောင်မည်ဖြစ်သည်တနေ့သောခါ၌ဒလမြရှိပါလေအောင်မည်တကုံတာယာကကျွန်တော်အားဘယ်နဲ့ကိုလူအရင်တုန်းကလိုစာရေးဆရာချင်းချင်းနောက်တဲ့ဝတ္ထုတွေမရေးတော့ဘူးလားရေးပါဗျစာဖတ်တဲ့လူတွေကကြိုက်တယ်တိုက်တွန်းခြင်းကြောင့်ယခုသူ့ကိုကလိလိုက်ခြင်းဖြစ်ပါသည်ဆရာတို့စာဒီမှာဂတ္ထုတစ်ခုတွင်စလုံးကြီးနှင့်ရေး၍ရှုမောကတိုက်ခန်းတွင်တိုင်းတိုင်းမှာလက်တလန်းခန့်မြင်သောနေရာ၌ကတ်ထား၏၎င်းထက်မှစာချင်းကလေးချိတ်ထား၏ထိုစာချင်းလေးတွင်အရရမှစာရေးဆရာများထံပေးသောစာများကိုထည့်ထား၏ရှုမောတိုက်ရောက်လျင်စာရေးဆရာတို့သည်ဤချင်းလေးထဲမှမိမိစာပမပါကြည့်ရသည်တနေ့တနိုင်ကျွန်တော်ဒီဤစာချင်းလေးတဲ့ကစာတွေကိုယူလိုက်ရ၌တကုံတာယာဤစာတစ်စောင်ကိုတွေ့ရလေသည်ကျွန်တော်တို့ယင်းဤသောသူများမှာတယောက်စာတယောက်ဖောက်ဖတ်ရသည်အရေးကြီးလင်ချက်ချင်းတွေ့အောင်ရှာပေးရသည်တကုံတာယာစာကိုဖောက်ဖတ်လိုက်သည်၌အင်မတီအင်မတန်ကျေးဇူးတင်လာစွာနဲ့စာရေးသားအကြောင်းကြားလိုက်ပါသည်ကိစ္စကတော့အချားမဟုတ်ကျွန်တော်မိမတယောက်ကိုဂေါ်ရ၌အစတွင်အခက်ခဲတွေ့နေရသည်နောက်မှသူကဆရာစာတွေကိုအသေးဆွဲကြိုက်နေတာသိရတော့ကျွန်တော်နာမည်ကလည်းကိုထေးမြိုင်ဖြစ်နေတာနဲ့အစင်းနဲ့ပဲတကုံတာယာဟာကျွန်တော်ပဲလို့အတိုင်းဝန်းနဲ့ဝိုင်းတွန်းပြီးဂေါ်လိုက်တာအခုတော့မြင့်မှာကိုဝင်နှလားတောင်ရှိပြီကောဆရာရဲ့နိုဘီဆရာကရန်နေကျော်မမလေးနဲ့အင်မတန်ခင်မင်ရင်းနှီးတယ်ဒီလိုကိစ္စမှာဒေါ်မမလေးမပါရင်မပြီးဘူးဆိုတာသိရတော့အရက်ရှိရှိနှာရန်ပေါ်ပေါ်မျက်လုံးလှလှမိမတယောက်ကလည်းရန်နေကျော်မမလေးလှုပ်ခိုင်းရတယ်ဆရာရဲ့အဲ့ဒါဆရာတို့အမကြီးတို့ကျေးဇူးနဲ့ကိစ္စပြီးသွားပြီလေအခုမှပေါ်လဲအရေးမကြီးတော့ဘူးကျေးဇူးတင်ကြောင်းကိုသာအကြောင်းကြားတာပါပဲကိုစိတ်နှပြကျမ်းမာချမ်းသာကြပါစေဆရာလက်ထက်ရင်လဲကျွန်တော်တို့လိုချစ်ခင်စွာရိုးမြေကြပေါင်းရပါစေဖြစ်ချင်တာလဲမဖြစ်ရပါမဖြစ်ချင်တာလဲဖြစ်ရမှာဒါပေမဲ့အတင်ဖြစ်လိုက်ကြပါလားဟာအဲ့ဒါမှဘယုတ်တန်တရာဗီဒီယိုလေးကိုအဆုံးထိခံစားနားဆင်ပေးကြတဲ့အတွက်မိတ်ဆွေများကိုအထူးပဲကျေးဇူးတင်ရှိပါတယ်အားလုံးပဲက
ကိုစိတ်နှပြချမ်းမာချမ်းသာစွာနဲ့ရှင်ပြုံးနိုင်ရပါစေခင်ဗျာ။